အားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိတ္တာတွေအားလုံးမင်္ဂလာပါဒါအပြောင်းရွှေ့ဈေးကွက်ကြီးကအခုကျွန်တော်တို့ဂျွန်လာပဲရှိသလားပေါ့လေအဝေးကြီးတော့လိုသေးတယ်ဒါပေမဲ့အခုကျွန်တော်တို့အခုလောလောဆယ်မှာတရားဝင်က UK ဘက်ကတရားဝင်ဖြန့်သွားတဲ့အချိန်မှာအခု Tottenham Hotspur အသင်းရဲ့အသင်းကောင်းဆောင်လို့အစ်လို့ပြောမယ် Hurricane ကအခုလက်ရှိမှာကလပ်ကထွက်ခွာခြင်းနဲ့ဆိုပြီးသတင်းတက်လာတယ်ကိန်းကပြီးခဲ့တဲ့2022 23မှာကလပ်နဲ့နိုင်ငံလူရေးစင်အသွင်းတော့တွင်းကို40တွင်းခဲ့တယ် Hurricane ကပြီးခဲ့တဲ့လူရေးစင်နဲ့ကလပ်မှာနှစ်ခုပေါင်းကိုသူအများဆုံးတွင်းမှုတဲ့တနည်းရဖို့တယ် Lewandowski တို့ဘာလို့လို့ပဲဒါပေမဲ့ Hurricane အနေနဲ့အခု DRB တစ်ချောင်းလုံးမှာပေါ့လေ England အတွက်ရောဒီ Spurs အတွက်ရော Total ကိုသူတွင်းကို40တွင်းခဲ့တဲ့အချိန်မှာအခုလောလောဆယ်မှာ Sancho ကနောက်ဆုံးနှစ်ရောက်ပြီဒါပေမဲ့ပြဿနာက Tottenham ရဲ့အသင်းဥက္ကဋ္ဌဖြစ်တဲ့ Daniel Levy ကသူ့ကိုပေးမထွက်ဘူး So Spurs အသင်းကအခုမနက်ကတုန်းကသတင်းတက်တယ်ဗျာဒါအရှိလေပိုင်း Club Saudi ကနေဒါဆုံးကိုတန်း60နဲ့ကန်လာမှုကိုဆုံးကတရားဝင်ညှင်းဆက်ပြီးတော့ Tottenham မှာသူဆက်နေပဲပျော်ရွှင်တယ်ဆိုပြီးတော့ညှင်းလိုက်တယ်ဒါပေမဲ့အခုမပျော်ရွှင်ဘဲနဲ့အသင်းကထွက်ခွာချင်တာက Hurricane ဖြစ်လာတယ် Hurricane ကို Real Madrid ကလုံးဝမခေါ်တော့ဘူးလို့တရားဝင် confirm လုပ်တယ်ဘာကြောင့်လဲဆိုတော့တန်းတရာကြောင်းရေနောက်သူတို့ကိုယ်တိုင်စပါးနဲ့အလုတ်လုပ်ပို့အမတန်ခတ်တယ်လို့ယူဆတဲ့အတွက်ကြောင့် Hurricane ကိုသူတို့မခေါ်တော့ဘူးဒီနေရာမှာ Hurricane ကိုခေါ်ချင်တဲ့အသင်းကအခုပူပူနွေ့နွေ့ PSG အသင်းရဲ့နီးပြားသစ်ဖြစ်လာနိုင်တဲ့ Luis Enrique ကသဘောကျတယ်လူ ਇਸ နေကဟာရီကိန်းကိုသဘောကျတဲ့အချက်ကသူတို့အသင်းမှာစန်တာဖိုးဝဲစစ်စစ်မရှိဘူးမက်ဆီထွက်သွားပြီးနေမာနဲ့အမ်ပတ်ပေးရှိမယ်ဆိုရင်တစ်ဖက်ကနေမာရဲ့အမ်ပတ်ပေးရဲ့ဘယ်ညာကစားလိုက်ရင်စန်တာဖိုးဝဲပိုဇီရှင်တွက်ကိန်းကတေချာပေါက်အံဝင်မယ်ဒီလူ ਇਸ နေကသဘောကျတဲ့ရီယယ်မက်ဒရစ်ကလက်လျှော့လိုက်ပြီးဘိုင်မြူနစ်ကလည်းကိန်းကိုမခေါ်တော့ဘူးဒီနေရာမှာထော့တနမ်ဟော့စပါရဲ့နီးပြဟောင်းဖြစ်တဲ့မော်ရစီယိုပိုချက်တီနိုကစပါအသင်းတွက်ဒါစပါရဲ့တိုက်စစ်မှုကိုချက်စီးကိုခေါ်ကျင်နေတဲ့အချိန်မန်ချက်စတာယူနိုက်တက်ရဲ့နီးပြအဲရစ်တန်ဟာကလည်းကိန်းမှာကိန်းပဲဒါပေမဲ့ယူနိုက်တက်ကိုယ်တိုင်ကိန်းကိုမခေါ်နိုင်ဘူးသူတို့မှာအဲ့လောက်ငွေကြေးမသုံးဖို့အစီအစဉ်မရှိလို့ရတဲ့ဘတ်ဂျက်နဲ့အဲ့လောက်သုံးဖို့အစီအစဉ်မပြေတော့ကြောင်းဟာရီကိန်းအပြောင်းအရွှေ့ကိုယူနိုက်တက်ကအစိုးရတဲ့ကလက်လျှော့သွားတယ်ဒါပေမဲ့အရင်တုန်းကလက်လျှော့တာကကျွန်တော်အမြင်ပြောတာပေါ့လေဟာရီကိန်းကပြောင်းမှုမပြောင်းမှုဘာမှမတတ်မထွက်ဘူးအခုကျွန်တော်တို့ဒီ Daily Mail နဲ့ The Sun Sports မှာရောဒီပေါ်ပြလာတဲ့သတင်းတပုတ်ရသလို Hurricane ဟာ Tottenham ကနေတီချာပေါက်ထွက်ခွာဖို့ကြိုးစားဖို့ရှိပြီးတော့ Spurs ကိုယ်တိုင်ကလည်းအလွတ်ပြောင်းရွှေ့ခြင်းနဲ့ဒီနွေရာသီမတက်တန်းထပ်တိုးမယ်ဆိုရင်အလွတ်ပြောင်းရွှေ့ခြင်းနဲ့ဆုံးရှုံးသွားနိုင်တာကိုစိုးရိမ်နေတဲ့အတွက်ရောင်းချပွဲရှိတယ်ဆိုတဲ့သတင်းတွေလည်းတက်နေတယ်ဆိုတော့အသက်30ကိုအခုသူ July ဆိုရင်သူအသက်30ပြည့်ပြီအသက်30ပြည့်မဲ့ကစားမအတွက် Tottenham ရဲ့ပြောင်းရွှေ့ခြင်းကတန်းတရာပဲတန်တရာဆိုတော့ယူရို115တန်116တန်ရှိတယ်။အဲ့ကစားမကိုမန်ချက်စတာယူနိုက်တက်ကလိုက်ပင်မဲ့ဟာရီကိန်းကိုပြောင်းရွှေ့ချေတတ်တာမဲ့ရှော့ချမဲ့ဥပမာ85တန်လောက်နဲ့ရမယ်ဆိုရင်တော့သူကလည်းစိတ်ဝင်စားတယ်။85ဆိုယူရိုတန်တရာဗျာ။ဒါပေမဲ့အခုလောလောဆယ်မှာအဲရစ်တဟာရိုဘက်ကဘတ်ဂျက်မတိကျဘူးလို့သူတို့ကအရန်စိတ်ဝင်စားတယ်။ဒါပေမဲ့ဟာရီကိန်းကိုယ်တိုင်ကလည်းပြောင်းကျင်နေမန်ချက်စတာယူနိုက်တက်ကိုလည်းကြိုက်တယ်။စပါ့စ်ကယူနိုက်တက်ရဲ့တစ်ဖက်ကဘိုင်ယန်မြူနစ်ရဲ့ရယ်မက်ဒရစ်ရဲ့ PSG 5တန်ရှိတယ်။အဲ့တဲမှာ PSG အသင်းကတော့အခုခေါ်ဖို့အကောင်းဆုံးပေါ့လေစပါဟိုရယ်မက်ဒရစ်ကမခေါ်တော့ဘူးမန်စီးတီးကလည်းခေါ်မှာမဟုတ်ဘူးစပါ့စ်ကနေထွက်ရင် United ရဲ့ PSG ရဲ့ Chelsea ရဲ့၃သင်းပဲရှိတယ်အဲ့နေရာမှာ PSG ကိုလည်းသူတခုတခါသွားမှာမဟုတ်ဘူးပြင်သစ်လီဂကသူ့အတွက်အဲ့လောက်ကြီးစိတ်ဝင်စားစရာကောင်းမှာမဟုတ်တော့ကျွန်တော်အမြင်တော့ Manchester United နဲ့ Chelsea နှစ်သင်းတည်းကတစ်သင်းပဲအဓိကအထူးသဖြင့် Real Madrid မခေါ်တော့ဘူးလို့ဆုံးဖြတ်လိုက်လို့ Hotspur ကသူ့ရဲ့နောက်ဆုံးကစားမဆိုတဲ့အတွက်ကြောင့် Hurricane ရဲ့အပြောင်းအရွှေ့ဟာ United နဲ့ Chelsea ပဲ Mauricio Pochettino ကဟိုတနေ့ကဆိုရင် Kane ကိုခေါ်ယူပေးဖို့ထုတ်ပေါ်လေးကိုတောင်းဆိုတယ်ဆိုတဲ့သတင်းတွေတက်လာသလို Harry Kane ကိုဒါ United ကလက်လျှော့တင့်နေဆိုတာထက်လက်မလျှော့တင့်ဘူးကျွန်တော်အမြင်တော့ခေါ်တင့်နေတကယ်ကို perfect ဖြစ်သွားမယ် Kane ကတကယ် United လိုချင်နေတယ်နောက်ဟိုတနေ့ကပြောထားပြီးသား Gareth Southgate တောင်ပြောတယ် Rashford က natural striker မဟုတ်တဲ့ကြောင့်သူ့ကို striker position သုံးဖို့အစီအစဉ်မရှိဘူးလို့ပြောတဲ့အချိန် Kane ကဘယ်လိုပဲဖြစ်ဖြစ် United ခေါ်တင့်နေဒါပေမဲ့ Chelsea နဲ့ United ကအဓိကပြန်ရမယ် maybe PSG က outsider အနေနဲ့ဖြစ်မယ်ဒါပေမဲ့ Harry Kane ကထွက်ခွာခြင်းလို့တောင်းဆိုထားတဲ့အတွက် Tottenham ကရောလွယ်ကူနဲ့ရောင်းပါလားသူ့ရဲ့လာစာဆိုပြီး Spurs မှာ2သိန်းပဲရတယ် United ကိုတော့တော့ Chelsea ကိုတော့တော့3သိန်း3သိန်းခွဲရမယ်ကျွန်တော်ထင်တော့ Manchester United သွားရင် Rashford ထက်တောင်ပုံများမယ် Rashford က3သိန်း9000ခွဲရရင် Kane ကရောက်သွားရင်3သိန်းခွဲနဲ့4သိန်းကျားလောက်ပြီးမှာ Chelsea ဆိုရင်လည်း3သိန်းကျော်အသာလေးရမှာဆိုတော့ Harry Kane ဘယ်ကိုပြောင်းမယ်လို့ထင်တယ် PSG လား Manchester United လား Chelsea လားအခုလောလောဆယ်မှာသူကထွက်ခွာခြင်းလို့ပြောထားတယ်ပြီးခဲ့တဲ့2022 23မှာ Kane ကတွင်းကို40 ठी เนาะ club နဲ့နိုင်ငံလေးစတွင်းထားတဲ့သူ့ကို
ဘသူခေါ်တော်နိုင်မယ်လို့ထင်လဲဒန်နီယယ်လီဗီကရောစပါးကနေလွယ်လွယ်ကူကူနဲ့ထွက်ခွာခွင့်ပြုမယ်လို့ထင်လားကိုမမဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်